ဆိုတော့လက်ရှိရောက်နေတဲ့ကာလကကျွန်တော်တို့၄လပိုင်းလည်းကုန်နေပြီဆိုတော့၅လပိုင်းကိုလည်းမကြောင်ချင်းနဲ့မှရောက်တော့မယ်၅လပိုင်းနဲ့ပတ်သက်လို့အဲ့လိုနည်းနည်းလေးထူးထူးခြားခြားဖြစ်လာမယ်အကြောင်းအရာလေးတွေကိုကျွန်တော်နည်းနည်းလေးပြောပြချင်တာလေးတွေရှိတယ်မိတ်ဆွေတို့နည်းနည်းရှင်းပြမယ်ပေါ့နော်ဆိုတော့၅လပိုင်းမှာအဲ့လိုထူးထူးခြားခြားလေးဖြစ်လာမယ်အကြောင်းအရာလေးတွေပေါ့နော်အဓိကတော့ဒီအလုပ်ကိုင်းနဲ့ပတ်သက်တာတွေပြောချင်တာပါဟိုလုပ်ငန်းအပြောင်းရွှေ့လို့ဖို့အတွက်တို့ဟိုအလုပ်နေရာပြောင်းဖို့တို့ရာဥတုဖို့လသာတို့ဖို့အတွက်တို့လုပ်ငန်းတစ်ခုခုအဲ့လိုအပြောင်းရွှေ့အပြောင်းလဲလုပ်ဖို့အတွက်ကြိုးစားနေတာတို့ဒါတွေအားလုံးကကျတော့ဒီ၅လပိုင်းနဲ့မှာကလုံးဝတိတိတတထူးထူးခြားခြားကောင်းတဲ့ဘက်ကိုရောက်ရှိလာမယ်အဲ့ဆိုတော့ဟိုပြောင်းမှုရွှေ့ဖို့ရှိတဲ့လူတွေကတော့ဒါလုံးဝကိုအဆင်ပြေသွားမယ်ဆိုတဲ့အခိုက်အတန့်ကိုရောက်သွားမယ်။အာဒါလီလာပိုင်းကုံ၅လပိုင်းကလောက်ကနေစပြီးတော့မှအကောင်းတဲ့ဘက်ကိုအလုပ်တဖြည်းဖြည်းလေးနဲ့ပါသွားမယ်ဒီလိုသဘောတည်းရှိတာပေါ့နော်။ဆိုတော့မိတ်ဆွေတို့အနေနဲ့ကဒီအလုပ်ပြောင်းမှုရွှေ့ဖို့တို့အလုပ်နေရာထိုင်ခင်းအပြောင်းရွှေ့တို့လုပ်ငန်းအဲ့လိုတစ်ခုခုအပြောင်းလဲလုပ်ဖို့အတွက်တွေတို့ပြီးလို့ရှိရင်အဲ့လိုမျိုးရာဟုတို့ဖို့လာသာတို့ဖို့အတွက်ရာဟုတို့လာသာတို့လုပ်ငန်းအပြောင်းရွှေ့အပြောင်းလဲလုပ်ဖို့အတွက်တွေဒါတွေအားလုံးကများတော့ဖြစ်တော့အကုန်လုံးကောင်းလာတာ။အဲ့တော့ဟိုရာဟုတို့ဘုရားလျှောက်လိုက်ပိုင်တင်မလို့ဆိုလေဒါအဆင်ပြေနိုင်တယ်ပြီးတော့မြေယာထိုင်ခင်းအပြောင်းရွှေ့လို့ဘုရားဆိုလို့ရှိရင်အဆင်ပြေနိုင်တယ်ဆိုတော့လက်ရှိရှိနေနေရာနေတခြားမြို့ကိုသွားပြီးတော့မှလုပ်ငန်းလေးသွားလုပ်မလို့အဲဒီလိုမျိုးမှဆိုလဲအဆင်ပြေတယ်တခြားနေရာကိုပြောင်းလဲပြီးတော့မှလုပ်ငန်းလုပ်မယ်အသုံးမဟုတ်ဒီလောက်ကရင်ထွက်ပြီးတော့မှတခြားလောက်ကိုပြောင်းမယ်အဲ့လိုမျိုးအလုံးအပြောင်းရွှေ့နေရာထိုင်ခင်းအပြောင်းရွှေ့အားလုံးကအဆင်ပြေတယ်အဓိကတော့ဗျာအဲ့လိုမျိုးအပြောင်းလဲအပြောင်းရွှေ့လေးလုပ်လို့ရှင်ကောင်းတော့မော်လာတာဖြစ်တဲ့အတွက်ကြောင့်ဟိုအလုံးအပြောင်းမှုရွှေ့ဖို့လုံနေတဲ့သူတွေကတော့ဒါလုံးဝကိုအဆင်ပြေပြီးတော့မှချွတ်ချွတ်မွေ့ဖြစ်သွားနိုင်တယ်ဆိုတဲ့အနေအထားမျိုးရှိတယ်လက်ရှိမှာအလုံးရှာနေတာအလုံးမရသေးဘူးဆိုတဲ့လူတွေအဲရာဟုတို့ဖို့အတွက်ကြိုးစားမယ်ဆိုတဲ့လူတွေဌာနအပြောင်းအရွှေ့ကြိုးစားမယ်ဆိုတဲ့လူတွေအဲပြီးတော့နိုင်ငံခြားကိုသွားဖို့အတွက်ခီးသွားလာပြီးတော့မှလုပ်ကင်ရမယ်ဆိုတဲ့လူတွေနိုင်ငံခြားသွားဖို့ကြိုးစားမယ်ဆိုတဲ့ကိစ္စတွေအားလုံးဒီဘက်ကကောင်းတယ်ဆိုတော့အပြောင်းလဲအပြောင်းအရွှေ့နေနဲ့အတူကောင်းတဲ့ဘက်ကိုများသွားဖြင့်ရောက်ရှိသွားမှလို့ကျွန်တော်တတ်မှတ်လို့ရမယ်အဲ့တော့အပြောင်းလဲအပြောင်းရွှေ့ရေးမိတ်ဆွေတို့ကြိုးစားကြည့်အဲ၄လပိုင်းကို၅လပိုင်းလောက်ကနေစပြီးတော့မှအဆင်ပြေသွားနိုင်ချေပုံများမယ်အဲပြီးတော့ကျွန်တော်လွန်ခဲ့တဲ့အဲ့လို၂လပိုင်း၃လပိုင်းလောက်ကလည်းမိတ်ဆွေတို့ကိုကြိုပြောမှုပါတယ်အဲ့လိုမျိုးဒီနှစ်ထဲမှာဒီ2024ခုနှစ်ထဲမှာမိတ်ဆွေတို့အပြောင်းလဲတွေအလုပ်ပြောင်းမှုရွှေ့ဖို့တွေအလုပ်နေရာထိုင်ခင်းအပြောင်းရွှေ့အပြောင်းလဲတွေရာဟုတို့လာတာတို့တွေအကုန်လုံးဖို့အတွက်ဆိုရင်၄လပိုင်းကျော်ကောင်းပြီလို့ကျွန်တော်အရင်တော့ကလည်းပြောခဲ့ရရှိတယ်ဒါအခုလက်ရှိကတော့မိတ်ဆွေတို့ကဒါအခြေတဝင်းကျွန်တော်ပြပြပေးတာပေါ့နော်အဲ့ဒါဆိုတော့မိတ်ဆွေလုပ်ငန်းပြောင်းမှုရွှေ့ဖို့ရှိရလားလုံးဝ၄လပိုင်းကိုကျော်ပြီနောက်ပိုင်းအကုန်လုံးလို့ရပြီဒါလက်ရှိဒီဗီဒီယိုကြည့်နေတဲ့အချိန်ကာလနဲ့စပြီးတော့မှဂျိုးသားလို့ရပြီအနေတခြားမျိုးမှာသွားပြီးတော့မှလုပ်ငန်းတစ်ခုပြန်စမယ်လုပ်ငန်းပြန်ဂျိုးသားမယ်လုံးဝကိုကောင်းတယ်နိုင်ငံရောက်သွားဖို့အတွက်နိုင်ငံမှာလုံသွားဖို့အတွက်ဂျိုးသားထတာ၄လပိုင်းကျော်၅လပိုင်းကနေစပြီးမှအကုန်ကောင်းတယ်၅လပိုင်းလောက်ရောက်ပြီဆိုရင်တော့တော်တော်များကောင်းတဲ့ဘက်ကိုရောက်ရှိလာပါပြီပြီးတော့ခီးသွားဖို့အတွက်ကြိုးစားမယ်ဆိုတဲ့သူတွေနေကြမြေကြခီးသွားမလို့သို့မဟုတ်အဲ့လိုပြည်ရင်းပြည်ပါခီးသွားမလို့ခီးသွားပြီးတော့မှလုပ်ငန်းလုပ်ရမှာသို့မဟုတ်တနေရာမှာသွားရမှာလုပ်လို့ရမှာတခြားမြို့မှာလုပ်ငန်းသွားလို့ရမှာဒါမျိုးနေဆိုလို့ရှိရင်လည်းများသောဖြင့်ကောင်းတဲ့ဘက်ကိုတော်တော်များရောက်သွားပြီအဲ့ဒါဆိုတော့လုပ်ငန်းအပြောင်းရွှေ့အပြောင်းလဲတွေအကုန်ဆင်းပြေတယ်ဟိုလက်ရှိရှိရင်းသွဲကိုလုံးနေတဲ့လုပ်ငန်းနေပြီးတော့မှအဲ့လိုတခြားလုပ်ငန်းတစ်ခုပြောင်းလုပ်ဖို့အတွက်ဆိုလို့ရှိရင်လည်းများသောဖြင့်ကောင်းတယ်အဓိကတော့ဗျာအဲ့လိုအပြောင်းရွှေ့အပြောင်းလဲတွေအကုန်ကောင်းတယ်အဲ့လိုမျိုးပြောလိုက်ရပါပဲတိတ်ကြုံမှာပြောရမှာပဲပေါ့နော်အဲ့လိုအပြောင်းရွှေ့အပြောင်းလဲတွေအကုန်ဆင်းပြေတယ်ကောင်းတဲ့ဘက်ကိုရောက်လာတယ်ဆိုတော့မိတ်ဆွေရောက်တော့လာတဲ့လူအကုန်ကြိုးစားအဆင်ပြေနိုင်တယ်အဲပြီးတော့ခီးပိုင်ထွက်ဖို့အတွက်တွေဆိုလို့ရှိရင်အဆင်ပြေတယ်အဲ့လိုနေကြမြေကြသွားဖို့တခြားမျိုးမှာအလုပ်သွားလုပ်ဖို့တခြားမျိုးမှာကျောင်းသွားတက်ဖို့အတွက်တခြားမျိုးမှာသင်တန်းသွားတက်ဖို့အတွက်အကုန်လုံးအဆင်ပြေတယ်အဲဥမာနေရနေရန်ကုန်သွားပြီးမှလုပ်ငန်းသွားလုပ်မယ်ကုန်းဆင်ပြေတယ်ဥမာနေရနေပြီးတခြားမျိုးသွားပြီးမှလုပ်ငန်းတွေပဲသွားလုပ်ဖို့အတွက်ဒီသို့မဟုတ်နိုင်ငံခြားထွက်ပြီးမှလုပ်ငန်းလုပ်ဖို့အတွက်ကြိုးစားမယ်ဆိုတဲ့ကိစ္စမျိုးတွေများသောဖြင့်တော့ကောင်းတဲ့ဘက်ကိုရောက်ရှိလာတာမျိုးတွေတွေ့ရပါတယ်ပြီးတော့သူကများသောဖြင့်ကောင်းတာတနေ့နာနဲ့ကောင်းတာပေါ့တနေ့နာနဲ့ဆိုတာကသူကလှုပ်ရှားသွားလာခြင်းလှုပ်ရှားသွားလာခြင်းဖြစ်တဲ့အတွက်ကြောင့်လှုပ်လှုပ်ရှားရှားသွားနေရမယ့်ကိစ္စတွေခုပြည်တည်ပြီးပြီးနေရမယ့်ကိစ္စတွေကကောင်းတာအဲအဲ့ဒါဆိုတော့ဥပမာပွဲသားတို့အိမ်အကျိုးဆောင်အိမ်ချမ်းကြီးအကျိုးဆောင်တို့အဲ့လိုမျိုးဗျာလှုပ်လှုပ်ရှားရှားသွားလာနေရတဲ့သူတွေကအများသောဖြင့်ကောင်းလာမှာဆိုတော့အိမ်ချမ်းကြီးအကျိုးဆောင်တွေဆိုလည်းအဲ့ဒါဟိုပြီးဒီပြီးဟိုသွားဒီသွားနေနေဆိုတော့အဲ့ဒါတွေဆိုလို့ရှိရင်လည်းဆင်ပြေတယ်ပြီးတော့ကျွန်တော်တို့ဒီတတိယထဲမှာပဲထိုင်ပြီးတော့မှလုပ်ရတဲ့လုပ်ငန်းမျိုးတွေမဟုတ်ဘူးဗျာအဲ့လိုမျိုးဟိုသွားဒီသွားလုပ်ရတဲ့လုပ်ငန်းမျိုးတွေပို့ဆင်ပြေလာမှာခီးသွားလုပ်ငန်းလေးတွေလည်းကောင်းကြိုးပြီးလာမယ်ဆိုတဲ့သဘောတရားပေါ့ခီးသွွားလုပ်ငန်းဆိုလို့ရှိရင်ဒါတိုးအေဂျင်စီထောင်လာတဲ့ခီးသွွားအေဂျင်စီလုပ်မယ်အဲဒါမှမဟုတ်ခီးသွွားမှလုပ်ရမယ့်လုပ်ငန်းတွေဆိုရင်ဒါတွေဆိုလည်းကောင်းတာပဲခီးသွွားကားဆွဲတဲ့ဟာကားလိုက်နေပါလေဆိုကားပြေးတာလေးပြကားလိုက်နေပါလေကားပြေးတယ်အင်အားယောက်ျားကားဆွဲနေတာကားမောင်းနေတာအထားမင်းမှဆိုလည်းကောင်းတယ်ပေါ့အဲဆိုတော့တွေးဆက်ဆက်ပြီးမှတွေးကြည့်မယ်ဆိုရင်ပြတူအဲ့လိုမျိုးတက္စီသမားတွေဆိုလည်းဒါသွွားလာလှုပ်ရှားနေရတဲ့ဟာတွေပဲလीအဲ့လိုဆိုတော့ဒါတက္စီမောင်းတာတို့ကားဆွဲတာတို့ကားလိုက်ပြေးတာတို့ကုန်ကားထောင်ထားတာတို့အဲ့လိုမျိုးတွေကအကုန်လုံးကအဆင်ပြေတဲ့မှာပါလာပြီဆိုတော့အဲ့လိုမျိုးခီးသွွာလာတာတွေလှုပ်ရှားယုံကဲ့နာတွေနဲ့ပတ်သက်ပြီးတော့မှလူတွေအကုန်လုံးအဆင်ပြေတယ်တိုးခိုက်လို့တာတို့ဒါဟိုကပကံတို့ပါလို့ဆိုတာကလေးတွေဟိုမှာခိုက်လို့ပေးတာမျိုးတွေတို့အသုံးမဟုတ်တာခီးသွွာတဲ့သူတွေများလာလို့ဟိုမှာတုတ်တုတ်မောင်းနေသူအဲတစီမောင်းနေသူလေးတွေဒါအဆင်ပြေလာတာတို့အဲဆိုင်ကယ်တုတ်တုတ်ပြေးတာပါလို့လဲဆိုင်ကယ်ကယ်ရီပြေးတာတို့ဘာတွေပိုကောင်းလာတာမျိုးလေးတွေတို့ဒါရုပ်ဆာအဆုံးပြဆိုင်ကားသမားဆိုလည်းဒါလှုပ်ရှားသွားလာနေရတာဘယ်လိုဒီမှာဆိုလဲအဆင်ပြေလာမှာပဲဆိုတော့အဓိကဆိုလို့ချင်တာကတော့အဲ့လိုမျိုးအပြောင်းလဲအပြောင်းအရွှေ့အဲ့လိုမျိုးတနေရာထဲမှာပဲထိုင်နေရတာမဟုတ်ဘဲနဲ့ဟိုသွားတီသွားဟိုပြောင်းတီပြောင်းနေတီလုပ်နေရတဲ့လုပ်ငန်းတွေကအားလုံးကကောင်းတယ်
မိတ်ဆွေလက်ရှိမှာလုပ်ငန်းတိုးချဲ့ဖို့စဉ်းစားနေရလားလုံအောင်လုပ်အဆင်ပြေတယ်လုပ်ငန်းပြောင်းဖို့အတွက်ကြိုးစားနေရလားလုံအောင်လုပ်အဆင်ပြေတယ်အိမ်နေရာထိုင်ခင်းအပြောင်းရွှေ့လုပ်ဖို့အတွက်ကြိုးစားနေရလားလုံအောင်အဆင်ပြေတယ်မှာပါတယ်အာဆိုတော့နေရာထိုင်ခင်းအပြောင်းရွှေ့အပြောင်းလဲနိုင်ငံရသွားဖို့အတွက်ခီးသွားဖို့အတွက်အကုန်လုံးအဆင်ပြေတယ်မှာပါလာပါဆိုတော့အပြောင်းအလွယ်အပြောင်းအရွှေ့တွေနဲ့အတူတိုးတက်လာမယ့်ကာလတစ်ခုဖြစ်တယ်ဆိုတဲ့အကြောင်းမိတ်ဆွေတို့ကိုလာပြီးတော့မျှဝေပေးရဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ပြောချင်တာကတော့နားလည်လာတော့မသိဘူးကျွန်တော်မရှင်းပြတဲ့လူပြဘယ်လိုရှင်းပြမလဲမသိဘူးဆိုတော့နားတော့နားလည်ပဲထင်တယ်နော်အဲ့လိုမျိုးတနေရာထဲမှာပဲထိုင်လောက်ရတဲ့လုပ်ငန်းတွေဆိုတာကဥပမာရုံးအလုပ်သမားတို့သိမလားစည်ရင်းစရာတွေမှတ်တယ်သူဘာလို့ဆိုတနေရာထဲမှာထိုင်ပြီးတော့မှအလုပ်နေရတဲ့ဟာမျိုးလေအဲ့လိုတွေမှာစတော့နည်းနည်းလေးတော့မကောင်းဘူးဗျာအဲ့လိုမျိုးဟိုသွားတီသွားဟိုပြေးတီပြေးအဲ့လိုစိတ်ကလေးပေါ့ဘာလို့လဲလဲနေလောက်ရတဲ့သူတွေမျိုးတွေဆိုတော့ပုံမှန်အဆင်ပြေတယ်ပြီးတော့ခီးသွားဖို့အတွက်လည်းအဆင်ပြေပါဆိုတော့ဒါသိကြတယ်ငါးလပိုင်းလောက်မှာဆိုရင်အဲ့လိုခီးသွားဖို့အတွက်စီစဉ်တာတွေဆိုလည်းပုံများလာမှာအဲ့ဆိုတော့ခီးသွားလုပ်ငန်းတွေအဲ့လိုခီးသွားနဲ့ဆက်ဆက်ပြီးတော့မှဆက်ဆက်နေရတဲ့လူတွေဆိုလည်းဒါပို့အဆင်ပြေတယ်မိတ်ဆွေတို့ line မှာပဲလေ့လာကြည့်ပါအဲခီးသွားတဲ့ပုံစံမျိုးလေးတွေလည်းပုံများလာလိမ့်မယ်ဗောနော်ခီးသွားခြင်းနဲ့ခီးသွားခြင်းနဲ့စိတ်တွေပါဖြစ်နေတတ်တယ်ဗျာအဲ့ဒါမလားတနည်းအောင်သွားခြင်းနဲ့အိမ်မမနေကျွန်တော်ဦးတနည်းအောင်သွားမယ်ခီးသွားခြင်းနဲ့စိတ်တွေဖြစ်နေတယ်အဲ့လိုသဘောတရားလေးလည်းဖြစ်လာနိုင်တယ်ဆိုတော့များသောအားဖြင့်ကတော့ဒါ၄လပိုင်းကုန်ပြီဆိုရင်တော့ဒီဟာတွေကတဖြည်းဖြည်းနဲ့တော့သိတာလာပါနော်အဲ့ဆိုတော့၄လပိုင်းကုန်၅လပိုင်းလောက်ကနေစပြီးတော့မှစူးစား၅လပိုင်းလောက်ကနေစပြီးမှပြန်လုံးကြည့်စူးစားကြည့်ဒါအဆင်ပြေနိုင်ချေများတယ်ထင်မှာပါတယ်ကောင်းနေကောင်းနေထင်မှာရောက်ရှိလာမှာဖြစ်ပါတယ်အဲ့ဒါဆိုတော့ဒါလေးတွေမိတ်ဆွေတို့သိထားရအောင်ကျွန်တော်မျှဝေပေးပါပါခင်ဗျာဆိုတော့အားလုံးကျေးဇူးတင်ပါတယ်ဖူယိုလေးကမိတ်ဆွေတို့အကျိုးစုံလာရှိရဲဆို like and share လုပ်ပြီးတော့အားပေးတော့ပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်